အားလုံးပဲကမှ Shopee Vlog နဲ့ပြန်ကြည့်တော့ပဲကျွန်တော်ဒီ channel မှာခီးသွားတဲ့ဆိုင်တဲ့ video ကိုလုပ်ပါတယ်ကျွန်တော် channel ကို like and subscribe လုပ်ထားပေးပါကျွန်တော်ဒီတစ်ပတ်ပြောသားပေးမယ့်အကြောင်းအရာကတော့ကျွန်တော်ကို border တွေတကယ်ချင်းလာမင်းနေကြတဲ့ how do you afford to travel ပေါ့နော်ခီးတွေကိုဘယ်လိုသွားနိုင်တာလဲဆိုတော့အကြောင်းအရာကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ဒီ video ကကျွန်တော်လူငယ်တွေအတွက်ရည်ရွယ်ပါတယ်သူတစ်ဖြစ်တက်ကူတက်နေတဲ့လူငယ်တွေပါဒီအသက်28အထက်ပိုင်းဒီအလုပ်ရှိတဲ့လူတွေအတွက်မရည်ရွယ်ပါဘူးဘာဖြစ်လို့ဆိုတော့ကျွန်တော်ပြောပြပေးမှာဒီပတ်စံမရှိဘဲနဲ့ပတ်စံကျွန်တော်တို့အကြောင်းသားအနေနဲ့ပတ်စံမရှိဘဲနဲ့ဘယ်လိုခီးသွားမလဲဆိုတဲ့အကြောင်းဖြစ်ပါတယ် Okay so ပတ်စံမရှိဘဲခီးသွားမယ်ဆိုတော့အမှန်ဆိုရင်မဖြစ်နိုင်ဘူးလို့တော်တော်များများထင်ကြမှာဗျာဒါပေမဲ့ကျွန်တော်ကတော့ဖြစ်နိုင်အောင်လုပ်ခဲ့တဲ့အတွက်ကျွန်တော်အတွေ့အကြုံပဲကျွန်တော် share ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီနီလန်ကကျွန်တော်တို့အဆင်ပြေပေမဲ့တခြားလူတွေအတွက်အဆင်ပြေခြင်းမဖြစ်ပါမယ်ဒီကဲနီလန်ကတော့ကျွန်တော်တို့ပတ်စံမရှိဘဲနဲ့သွားနိုင်အောင်လို့ဆိုရင်ကျွန်တော်တို့ scholarship fully funded program တွေနဲ့ကျွန်တော်တို့နိုင်ငံခီးတွေကိုတွားမှာဖြစ်ပါတယ်ခင်ဗျာ scholarship fully funded program တွေဆိုတာကျွန်တော်တို့နိုင်ငံတကာမှာလုပ်နေတဲ့လူငယ်အစည်းအဝေးတွေရှိမယ်လူငယ် forum တွေရှိမယ်ပြီးတော့ summer camp တွေရှိမယ်ပြီးတော့ဒီ culture camp တွေရှိမယ်ပြီးတော့ဒီ internship တွေရှိတယ်ပေါ့နော်အဲ့လိုမျိုး program တွေအများကြီးကိုနိုင်ငံတကာဖွဲ့စည်းတော်တော်များများတချို့တွေကအားလုံး site တယ် link ခါ site တယ်ပြီးတော့အစားအသောက်ဘူး site တယ်ပြီးတော့ဒီ hotel ခါ site တယ်အဲ့လိုမျိုးကို sponsorship scholarship ပေးပြီးတော့ကျွန်တော်တို့ကိုခေါ်ယူပြီးတော့ဟိုတခြားနိုင်ငံတွေမှာကျွန်တော်တို့အဲ့လိုမျိုးတွားရောက်ပြီးတော့လေပတ်နိုင်တယ်ပြီးတော့သင်ယူနိုင်တယ်ခီးလဲတွားရောက်နေမကောက်ဝင်နဲ့ကိုယ့်ရဲ့ဒီ personal development မှာပို့ပြီးတော့ဖြစ်စေပေါ့နော်ဒီလို program တွေကိုရှောက်တဲ့အခါကြာလို့ရှိရင်ကျွန်တော်တို့ကဘာစလုပ်ရမလဲဆိုတော့ကျွန်တော်တို့ research အကျဆုံးစလုပ်ရပါမယ် research စလုပ်တဲ့အခါကျရင်ကျွန်တော်တို့ research လုပ်ရဆိုတာ Google မှာကျွန်တော်တို့ type လိုက်ရင်ပါပဲဒီ2020မှာဆိုလို့ရှိရင်များ fully funded program in 2020ဆိုကျွန်တော်တို့ရရတဲ့တာနဲ့အများကြီးကြာလာပါမယ်အကယ်ကိုက Google မသုံးတော့ Google လည်းမသုံးလေသုံးတာမရှိဆိုလို့ရှိရင်ကျွန်တော်ဆိုရင်Facebook မှာ page တွေတော်တော်များများအဲ့လို opportunity တွေကိုပေးတဲ့ page တွေတော်တော်များကိုကျွန်တော် see first လုပ်ပြီးတော့ like လုပ်ထားပြီးတော့ follow လုပ်ထားပါတယ်အဲ့လို page တွေကိုကျွန်တော်နောက်ထပ် video မှာပြောပြသွားပေးမှာအဲ့လို like လုပ်ထားတဲ့အတွက်ဒီတို့တင်သမျှမှန်သမျှကိုကျွန်တော်တို့တွေ့ပါတယ် scholarship opportunity ရှိမယ်တခြားကျွန်တော်ခုနပြောတဲ့ event ပေါင်းစုံရှိပါလိမ့်မယ်အဲ့ဒီဟာတွေကိုကျွန်တော်တို့ follow လုပ်ထားလို့ရှိရင်တို့တင်လို့ရှိရင်တွေ့လို့ရှိရင်ကျွန်တော်တို့ကိုယ်နဲ့ကိုက်ညီတဲ့ program ကိုapply လုပ်ရပါမယ်အဲအကြောင်းနံပါတ် step 2ပေါ့နော်အဆင့်နံပါတ်2ကိုတောင်းပါမယ်အဆင့်နံပါတ်2မှာကျွန်တော်တို့ program တွေတော့တွေ့ပြီးဒါမဲ့ကိုယ်နဲ့ကိုက်ညီတဲ့ program တွေကိုရှားအောင်မယ်တခါကြာရင် program တွေကကိုယ်နဲ့မကိုက်ညီပါဘူးဥပမာကိုကအသက်ငယ်နေတာတို့ကိုကအသက်ကြီးနေတာတို့ဒါမှမဟုတ်တို့လိုတဲ့ requirement ကိုကမပြည့်တာတို့အားကြောင့်ကိုက program description ဖတ်မယ် requirement ဖတ်ပြီးလို့ရှိရင်ကိုနဲ့ကိုက်ညီတဲ့ program တစ်ခုကိုရှာတွေ့ပြီဆိုတာနဲ့ကိုကနံပါတ်3အချက်ဖြစ်တဲ့ကျွန်တော် apply လုပ်ရပါမယ် apply လုပ်တဲ့အခါမှာကျွန်တော်များကျွန်တော်တို့အဆင့်2ဆင့်ကနေ3ဆင့်နားမို့တစ်ခါကြာရင်အဆင့်1ဆင့်ပဲသွားလိသွားထားရှိပါတယ်အဆင့်2ဆင့်ဆိုတာကျွန်တော်ပထမ application form ဖြည့်မယ် application form ဒီမှာကျွန်တော်တို့ကိုရေးကိုတာတွေဖြည့်မယ်ပြီးတော့သူတို့မေးတဲ့မေးခွန်းတွေဖြေမယ်ပြီးတော့ဒီ essay ဖြေမယ်ကျွန်တော်က application ပထမတစ်ဆင့်ပြီးသွားမယ်တစ်ခါကြားလို့ရှိရင်တင်ပြောလို့ရှိရင်သူတို့ကကိုယ့်ကို application form ကြားလို့ရှိရင်ကျွန်တော်တို့ interview ခေါ်မယ် interview ခေါ်လို့ကျွန်တော်တို့သွားဖြေလို့အောင်လို့ရှိရင်ကိုကအရွေးခံရလို့ရှိရင်ကိုကနိုင်ငံသားကိုခီးသွားလို့လည်းရမယ်ပြီးတော့personal development ဖြစ်တဲ့ဒီကိုရဲ့ skills တွေတက်အောင်လဲကိုကဟိုအရေးသွေးထအောင်ကိုကဓာတ်နဲ့သွေးလို့ရတယ်လို့ဖြစ်အောင်ပေါ့နော်ကိုလုပ်လို့ရပါတယ်ဒါမဲ့အဲ့လိုပဲအရန်လွယ်လားဆိုတော့အဲ့လောက်ထိအရန်မလွယ်ပါဘူးကျွန်တော်ဆိုအများ rejection ထိပါတယ်ကို apply လုပ်ပြီးတော့ကိုစောင့်နေရုံပါပဲတကယ်စောင့်လို့သူတို့ပဲ email ပြန်လာတယ် reject ထိလို့ဆိုလဲစိတ်မကောင်းစရာကိုအရှုံးမရှိပါဘူးဘာဖြစ်လို့ဆိုတော့ကိုကဒီကနေပတ်စံမဆရဘဲနဲ့ကိုရဲ့ညံနဲ့အုံနောက်နဲ့ကိုပဲအသုံးပြုပြီးတော့ကိုက apply လုပ်ရတာဖြစ်ပါတယ်အကယ်ကို rejection ထိလဲနောက်တစ်ခါထပ်ဆောက်ပြီးတော့အဲ့ဒီ apply လုပ်မယ်ကိုထပ်ခါတခြား program တွေ apply လုပ်ရင်တစ်ခုမဟုတ်တစ်ခုတော့ရပါမယ်ဒီလို program နဲ့ကျွန်တော်သွားလိုက်တာ2000ဒီ19မှာဆိုရင်ကျွန်တော်တို့များကိုတွားလိုက်တာဒီလိုမျိုးပတ်စံလုံးဝအသုံးမပြုဘဲနဲ့ပတ်စံလုံးဝစိုက်စရာမလိုဘဲနဲ့ကျွန်တော် free ပဲတွားခဲ့တာဖြစ်ပါတယ်တော့တယောက်ပဲလို့တွားနေရမှာမဟုတ်ဘဲနဲ့ကျွန်တော်အဲ့လိုမျိုး program တွားလိုက်မှတွေ့ရတဲ့ငယ်ချင်းတွေလည်းအဲ့လိုပဲတွားနေကြရဆိုတော့ကျွန်တော် interview လုပ်ပြီးတော့ဖြစ်ပါတယ် Hello Oh, Hey what's up how are you yeah, I'm good. How are you? I'm good Can you start with like introducing yourself Okay, so hi everybody. My name is Chess. So I'm currently doing my internship now with Bosch, and yeah. So Tress how many countries have you been to So since I remember, I have been around like 11 countries, and overall, I think like 10 of them were fully funded,
Wow, 10 of them were with the full funder. Yeah. Wow, that's Yeah, amazing. with the programs, I mean, yeah. So you apply for it and then you got accepted and then you travel for free to 10 of those countries, right? For the first one, since I was in my final year in senior high school, that's what in South Korea. And then after that, it's during my freshman years in university, I got selected to be a committee to organize like the ASEAN Youth Bus, which we go to Laos, Cambodia, and Vietnam. And then after that, I went to the States with the Y City programs. And after the States, I went to Vietnam again, to Malaysia with like fully funded programs, and Wow. Egypt as well. That's really Yeah. that's really inspiring. Yeah. Thank you for your response though. Okay အဲ့ဆိုပတ်စံမရှိရဘလို့ခီးသွားမယ်ဆိုတဲ့အကြောင်းအရာကိုကျွန်တော်ပြောပြတော့ပြီအသုံးဝင်မယ်လို့မျှော်လင့်ပါတယ်ဒီနီလန်ကလူတိုင်းအတွက်အသုံးတဲ့ကျင်မှာတဲ့ပါလိမ့်မယ်ကျွန်တော်တို့တော့အသုံးတဲ့ပါတယ်အဲ့ဆိုတော့ကျွန်တော်တို့ border တွေလည်းဒီတိုင်းပဲကျွန်တော်လိုပဲလှုပ်ကြည့်ကြည့်ပါစူးစမ်းကြည့်ပါခီးတွေများများသွားနိုင်ပါစေ